A ver, me graba, ¿no? También lo hacemos. Alo, venga, va. Venga, va, ¿no? Yo no, NGO, nene, se va a pillar, ¿no? Yo NGO, yo no, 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 ดีรู้สิอ่ะอยู่เนาะอ้ายหลุดทันนี่อ้ายหลุดทันเนาะนอกดีกูขึ้นในเลกอมาเนาะจ้อลีจ้องอันนี้ก็ติดขัดขันอ่ะเนี่ยฮะเว้ยนี่ได้เนาะจนเราถ้าสู้จนเราเนี่ยไม่เนี่ยเนี่ยตะตะปุ๋ยอะไรปุ๋ยเนาะจนเราเลกอมาติดขัดขันอ่ะเนาะติดขัดขันนี่ใช่มั้ยจนเราไอ้มาไตเป้วินนี่แหละฮะเยบ่อดีอ๋อเนาะกูนึกดอลันยีมาจนเราดิเป้ยောက်ชื่อลาได้เยบ่อดิอ้าลงอ่ะเอ้อตรุ ကျွန်တော်တို့ပြည်သူလူထုစီရိုက်ပြီးတော့လူခံထားတဲ့ကိုပေါ့ကိုနီးကိုဟန်နဲ့လူခံထားတဲ့မြွေကြီးနဲ့ကျွန်တော်တို့ဝယ်ယူပြီးတော့တတ်ဆင်ထားတဲ့လက်နက်နဲ့ဒီမေလို့ကျွန်တော်တို့ခုခံပြီးတော့တတ်တိုက်နေတာเนาะဟုတ်လားကျွန်တော်ကြည်စံနေလိုတဲ့ခါကျတော့ကျွန်တော်ပြည်သူလူထုစီရိုက်ပြီးတော့ပြန်ပြီးတော့လူခံနေရတယ်ဟာကျွန်တော်တို့တော်လိုင်းကာလเนาะတောက်ခုလာတဲ့ကာလတော်တော်လေးရှည်ကြလာပြီးကိုချိန
နော်တို့တကယ်ခြေတန်းရောက်နေတဲ့အဖွဲ့အစည်းတွေဖြစ်တဲ့ခြေတန်းတကယ်ကိုကျွန်တော်တို့ဟုတ်လားကိုယ်တိုင်လှုပ်ဆောင်နေရတဲ့အဖွဲ့အစည်းတွေအားလုံးအခက်ခဲတွေရှိတယ်ဆိုတော့ကျွန်တော်လူထုကိုဒီချိန်မှမပြောရင်ကျွန်တော်တို့ကဘယ်ချိန်မှပြောရမှာလဲဆိုတဲ့ဟုတ်လားသုံးစားတွေရှိရပါတော့ဒါကြောင့်ကျွန်တော်တို့ဒီချိန်ကျွန်တော်တို့ပြောလိုက်တာเนาะပြောလိုက်တဲ့အခါကျတော့ကျွန်တော်တို့မှာဘာအခက်ခဲတွေရှိတယ်ခုနကလို့ပေါ့ကျွန်တော်တို့လက်နက်ခင်းရံတွေမပြည့်စုံကြဘူးအဲဂျီဇန်တွေကျွန်တော်တို့လုံလောက်မှုမရှိဘူးဒါပေမဲ့မေလို့ကျွန်တော်တို့တစက်မှတွေးမကြောင်းเนาะများရတဲ့နီးနဲ့ကျွန်တော်တို့အနေနဲ့ရဲရမှာရှိတဲ့အဲရဲဘော်စစ်တီတွေကသူတို့ရဲ့အတက်ကိုပဒနာမထားဘဲနဲ့ကျွန်တော်တို့တိုက်ခိုက်နေကြတယ်เนาะအဲ့ခါကျတော့ကျွန်တော်တင်ပြခြင်းတဲ့အပိုင်းဟာကျွန်တော်တို့ပြည်သူလူထုကလည်းကျွန်တော်တို့လူတန်းခဲ့တဲ့အလူရှင်တွေပြည်သူလူထုကလည်း NGO ကเนาะဘယ်လိုမျိုးကျွန်တော်တို့ဒီစစ်တီတွေကိုထောက်ပံ့နေတဲ့ support ပေးနေတယ်ဆိုတာကျွန်တော်တို့ဒီတောက်ခုနေတဲ့ကျွန်တော်လူငယ်တွေပေါ့เนาะကျွန်တော်တို့ဒီလည်းအိမ်ပြန်ခြင်းတဲ့လူငယ်တွေပဲကျွန်တော်တေချာတည်ခြင်းတယ်เนาะဟုတ်လားဘယ်ချိန်မှဒီလိုမျိုးအမှန်တရားတွေကိုဖော်ထုတ်ရမှာလဲကျွန်တော်တို့ကဟုတ်လားမမှန်ကန်တဲ့နီလန်းကိုလှုပ်ဆောင်နေတဲ့သူတို့ကိုကျွန်တော်တို့ရဲဘော်တွေအားလုံးကဟိုဟိုဒီချိန်မှာကျွန်တော်တို့ပြောသိမ့်ပြီလို့ကျွန်တော်တို့ထင်တယ်เนาะအခု၄កောင်မှာဆိုကျွန်တော်တို့ရဲဘော်တွေအများကြီးစည်းလေးလိုက်ရတာတွေရှိတယ်အဲ့တော့ကျွန်တော်တို့ခံစားရတာတွေရှိတယ်ဟုတ်လားကျွန်တော်တို့ကိုယ်တိုင်တွေကစက်သားတွေဖြစ်တယ်စက်သားဆိုတာစစ်တိုက်တဲ့အလုပ်ပဲကျွန်တော်တို့လုပ်ရမှာအခုလိုမျိုးကျွန်တော်တို့ပို့စီတင်ပြီးတော့ဂျီဇန်အတွက်ရိတ်ခါရှာရိတ်ခါအတွက်ကျွန်တော်တို့စပို့လုပ်နေရမယ်လူတွေစီမှာကျွန်တော်တို့လာပြီးအလူခံပို့တွေကျွန်တော်တို့တင်ရမယ်လူတွေမဟုတ်ဘူးဒီချိန်မှာကျွန်တော်တို့ဒီလိုလိုင်မျိုးတွေလွှင့်လို့ဆဲကောင်းဆဲလိုက်မယ်เนาะဟုတ်လားပို့တွေတင်လို့ကျွန်တော်အလူခံပို့တွေတင်လို့အချင်းချင်းလှုပ်ရှားအဖွဲ့တွေဆိုပြီးတော့အချင်းချင်းဟုတ်လားရန်ပြင်းနေရမယ်အချိန်မဟုတ်ဘူးเนาะကျွန်တော်တို့အိုင်ဝန်ဂျီကိုပြောလို့ကျွန်တော်ကိုမုန်းချင်တယ်ဆိုရင်ကျွန်တော်ကိုမုန်းလို့ရတယ်ကျွန်တော်တို့ရဲဘော်တွေဒီမှာတကယ်လက်တွေ့လှုပ်ဆောင်နေတဲ့ရဲဘော်တွေအတွက်ကျွန်တော်တို့ပြောတင်တဲ့အချိန်ကာလကိုကျွန်တော်တို့ရောက်ပြီဆိုတဲ့အတွက်တက်ပြောတာအဲ့ဒါအိုင်ဂျီအနေနဲ့မလုံမလုံလားလောက်တယ်ကျွန်တော်တို့မှန်တယ်ကျွန်တော်တို့နိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တဲ့အခွင့်အရေးတွေအများကြီးရရှိအောင်စ조사ပေးနေတယ်ဆိုတာကိုကျွန်တော်တို့သိတယ်နားလည်တယ်ဒါပေမဲ့မေလို့အခုစကြောင်းနေတဲ့ကျွန်တော်တို့စီကိုအသင်အားမှဟောလာဝင်ရောက်လာပြီဖြစ်တယ်ဂျင်ဆိုင်တိုက်ပွဲတွေဖြစ်လာပြီဒီချိန်နဲ့ဖြစ်တယ်အဲ့ချိန်မှာကျွန်တော်တို့စပို့မလုပ်ဘူးဆိုရင်ကျွန်တော်တို့ဘယ်ချိန်မှကျွန်တော်တို့စပို့လုပ်မှာလဲဟုတ်လားကျွန်တော်တို့ရဲ့မြေကြီးပေါ်မှာလမ်းပေါ်မှာမေတ္တာလိုပဲကတ္တရလမ်းပေါ်မှာဖြစ်မှခင်ဗျားတို့စပို့လုပ်မှာလားဟုတ်လားကျွန်တော်တို့လူထုလူသားတာကျွန်တော်တို့လက်နက်အမြန်ဆုံးတပ်ဆင်ပေးဖို့အတွက်လှူဒါန်းပေးတာကျွန်တော်တို့ခွန်လားကျော်ရှက်လားကျော်နှီးပါရောက်လာပြီကြည်တထောင်တော့ခင်ဗျားတို့မပန်ပိုးနိုင်ဘူးဆိုရင်ခင်ဗျားတို့ဘာလုပ်မှာလဲခင်ဗျားတို့လူကြီးတွေလုံနေပြီးတော့ဟုတ်လားတိတ်ခါရှိတဲ့လူကြီးတွေကျွန်တော်တို့နိုင်ငံတော်ကျွန်တော်တို့ဟာစစ်တိုက်ပြီးတော့လူကြီးလုံးမဲ့កောင်းနေမပါဘူးဟုတ်လားစတိုက်ပြီးကိုရင်ကိုရောက်ကိုကျွန်တော်တို့ပြန်တော့မဲ့သူတွေဖြစ်တယ်ခင်ဗျားတို့လက်ထဲမှာနိုင်ငံတော်ကိုကျွန်တော်တို့အပ်ထားခဲ့ရမှာဟုတ်လားခုချိန်ဒီခင်ဗျားတို့ဘယ်ဥစားရှာမရလို့ပဲဟုတ်လားလုံနေမဲ့ဆိုရင်တော့အဆင်မပြေဘူးဟောကျွန်တော်တို့ကျွန်တော်နိုင်ငံရေးအကြောင်းသိနားမလဲဘူးဒါပေမဲ့ကျွန်တော်သိကျင်တာတော့ကျွန်တော်တို့ရဲဘော်တွေအထင်နာနေတဲ့ကိစ္စမျိုးတွေခင်ဗျားတို့မကူညီနိုင်ဘူးဆိုကိုရဲဘော်မှကိုမကူညီနိုင်ဘူးဆိုရင်ခင်ဗျားတို့ဘာလုပ်မလဲခင်ဗျားတို့ဒီချိန်မှာစေရအမေလို့ကျွန်တော်တို့စေရရင်ဆိုင်ပါလားအာဒါမှမဟုတ်မေလို့စကားဝိုင်းမှာရင်ဆိုင်မှာလားအဲ့ဒီစပွဲဝိုင်းမှာခင်ဗျားတို့ရင်ဆိုင်မယ်ဆိုရင်တော့ဘောပင်နဲ့တိုက်ပုံသွားလို့မေလို့ကဘာမှဖြစ်သွားမှာမဟုတ်ဘူးဒါတနက်တလန့်နဲ့ကျွန်တော်ရက်တဝိုင်းနဲ့ရက်ဝိုင်းမှာတနက်တလန့်ကင်ပြီးသွားမယ်ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ဟာကိုကျွန်တော်တို့ရရလိမ့်မယ်ဟုတ်ကဲ့နော်ခေဆက်ဆက်ခင်ဗျားတို့ရဲ့ခေဆက်ဆက်လက်နဲ့ကင်ပြီးတော်လန်ခဲ့တဲ့
တိုင်းသားညီကိုမောင်နှမတွေနဲ့ငင်းငိုင်းစွမ်းသွားယူမယ်မေလိုရဲ့ဂတိမတိမှုတွေကြောင့်ကျွန်တော်တို့လိုချင်တဲ့ဟာကိုမရခဲ့ဘူးမေလိုကငโกတွေကကောက်ကျစ်ပြီးသားအဲ့အတွက်ကျွန်တော်တို့လူထုကဟာလူငယ်တွေအားလုံးဒီတော်တဲ့မှာကျွန်တော်တို့ဘဝတွေဆုံးရှုံးခံပြီးတော့ကျွန်တော်တို့လာနေတယ်ဆိုတာမေလိုနဲ့ကျွန်တော်တို့တူတင်ကိုတင်ရင်ဆိုင်မှုလာတာကျွန်တော်တို့စက်သားတွေအလှခမ်းမှာမဟုတ်ဘူးခင်ဗျားတို့စီကအခုခင်ဗျားတို့ကျွန်တော်တို့စီကိုဘာထောက်ပံ့မလဲကျွန်တော်ဝင်းစင်နေတဲ့ယူနီဖောင်းတွေကခင်ဗျားတို့ပေးထားရလားဟုတ်လားလူတို့တော့ထင်ပါပေါ့ခင်ဗျားတို့ပေးထားတယ်ထင်ပါပေါ့နော်ကျွန်တော်တို့ပြည်သူတွေရိုက်ပြီးတစင်းရဲဘော်တွေကကိုနီးကိုဝင်နဲ့ရှာဖွေပြီးကိုယူနီဖောင်းကိုဝေးရတယ်ကို equipment ကိုစက်သုံးပစ္စည်းကိုအောင်ဝင်းစင်ရတယ်ကိုလက်နက်ကိုရှာဖွေပြီးတော့ကင်ဆောင်နေရတယ်ကိုချီစပို့တော့ခင်ဗျားတို့မပေးနိုင်ဘူးဆိုရင်ဟုတ်လားတည်ရတဲ့သူလည်းရှိရဲတိုက်ရတဲ့သူလည်းရှိရဲလက်နက်ခရံပြည့်စုံနေတဲ့တပ်တွေလည်းရလာပြီကိုနီးကိုဝန်နဲ့ခမားတို့စီကလက်နက်ကိုစောက်ဆိုင်နေရင်းနဲ့ဒါတော့ခမားတို့ကជីစဖို့မပေးဘူးဟုတ်လားနေပြည်တော်မှာဘဒူတွေကရှေ့တန်းမှာရောက်နေတယ်ဆိုတော့ဆင်းအတိကျမသိပဲခုချိန်မှာတက်ရဲဘော်တွေဟုတ်လားရဲဘော်ဆင်းခမားတို့မှာခုချိန်ကြီးကောက်လို့မပြီးသေးဘူးအချိန်တိုင်းပါပေးမယ်ညာပေးမယ်နဲ့ကျွန်တော်တို့အာနာသိမ်းခဲ့တာနှစ်လပိုင်းဆိုရင်တစ်နှစ်ပြည့်တော့မယ်ဟုတ်လားကျွန်တော်တို့ဘယ်နေရာမှာရှိရဲဘယ်အတောင်းမှာရှိရဲခင်ဗျားတို့အခုချိန်ထိကျွန်တော်တို့နဲ့ချိတ်ဆက်မှုတွေကိုကောင်းကောင်းမလုပ်သေးဘူးကျွန်တော်တို့လှုပ်တဲ့ဖင်ရှုပ်ကောင်းရှိရဲခင်ဗျားတို့အဲ့ Zoom meeting မှာပြင်ဘွားတွေစုံနေရ Zoom meeting မှာနေမလုံးနေကျွန်တော်တို့ကိုပေးနေတာအခုတိုက်ပွဲကတကယ်ဆနေပြီဆနေတဲ့ချိန်မှာတော့ခင်ဗျားတို့ G-Sport မပေးသေးဘူးဟုတ်လားအခုချိန်ထိရဲဘော်တွေအားလုံးကတိုက်ပွဲကြားထဲမှာ live တွင်ပြီးတော့ဟုတ်လားကိုယ့်ရဲ့အလုပ်ရောက်ကိုလွှင့်ပြီးတော့လက်နက်ခဲတတ်တောင်းနေရတယ်ဟုတ်လားဘယ်အချိန်မှာအခုလေကြောင်းညာနေကျွန်တော်တို့စီရလာပြီခင်ဗျားတို့ခုချိန်ဒီကျွန်တော်တို့လက်နက်ခင်မစစ်စင်ပေးနိုင်သေးဘူး။ဒါတိတ်ကိုစိုးရတယ်။နော်။ဒါကြောင့်ကျွန်တော်တို့ပြောချင်တဲ့ MNG ကိုကျွန်တော်တို့ရဲဘော်တွေကိုစားကျွန်တော်တို့ရဲ့မိဘတိုင်းဝမ်တွေဖြစ်တဲ့ကျွန်တော်တို့ခုချိန်မှာပြည်သူလူထုတွေကျွန်တော်တို့ရဲ့မိဘပဲပြည်သူလူထုတွေကျွန်တော်တို့ရဲ့ဆွေမျိုးပဲ။ဒါကြောင့်ကျွန်တော်တို့အေးအေးဟိုရဲ့ပြည်သူကပဲကျွန်တော်တို့ရဲ့အစိုးရကိုကျွန်တော်တို့ပြန်မေးခွန်းထောက်ရမယ့်အချိန်ကာလဖြစ်တဲ့ဒီလိုတိုက်ပွဲတွေကြားထဲမှာကျွန်တော်တို့လည်းကြည်ရတာမခံစားနိုင်ဘူး။ဟုတ်လားစစ်တရရတာတမျိုးအလူခံဖန်ရှားတာတမျိုးတစ်ဖက်တစ်ဖက်ယုံကြည်မှုပြတ်ပြီးတော့အပြန်လဲဝေဖန်တာတမျိုးဖြစ်နေတဲ့အခါကျတော့ကျွန်တော်တို့မှလည်းရှေ့လျှောက်စီးပွားရေးတွေကြက်တက်လာပြီးနှစ်ကာလတစ်ခုကိုကျွန်တော်တို့ကြာလာပြီးဖြစ်တဲ့အတွက်အခက်အခဲတွေလည်းအများကြီးရှိလာပြီဟုတ်လားလူလူမှလည်းပန်းလာပြီနော်အဲ့တည်း UNG ကယုံကြည်မှုတစ်ခုအဖြစ်နဲ့ကျွန်တော်တို့ UNG ကဟုတ်လားကျွန်တော်တို့တကယ်တမ်းအကျိုးရှိရှိလူတိုင်းခဲ့တဲ့မျိုးသားတွေကပြည်သူကနေပြီးတော့လက်နက်ခဲယမ်းတွေတို့လူတန်းထားတဲ့ဟာကိုလက်နက်ခဲနေအတွက်စီစဉ်ပေးပါကျွန်တော်တို့ပြောတာတိုင်းပြည်တိဆောက်ဖို့အတွက်ကျွန်တော်တို့တောင်းနေရမှုစမ်းမိုက်အတွက်တောင်းနေတာမဟုတ်ဘူးဟုတ်လားကျွန်တော်တို့လက်နက်ဝယ်မယ်ဝယ်ပြီးတော့တက်ဆင်ပေးမယ်လို့ပေါ်တင်ပြောပြီးအလူခံထားတဲ့ဟာတွေကိုနဲ့ကျွန်တော်တို့လက်နက်တက်ဆင်ပေးဖို့ကျွန်တော်တို့တောင်းဆိုနေတာဟုတ်လားဒါမှကျွန်တော်တို့ဒီလိုပြောခွင့်မရှိဘူးဒီလိုတောင်းဆိုခွင့်မရှိဘူးဆိုခင်ဗျားတို့တိဆောက်မဲ့ဖက်ထယ်ကြီးကလည်းကျွန်တော်တို့ကအစယုံကြည်မှုမရှိတော့ဘူးနော်ကျွန်တော်တို့ပြောချင်တဲ့အပိုင်းကကျွန်တော်တို့တက်ဆင်ပေးမဲ့လက်နက်တွေကိုအချိန်မီပြန်လဲတက်ဆင်ဖို့ခင်ဗျားတို့စ조사ပေးပါခလားခင်ဗျားတို့အလူခံထားတဲ့မြွေကြီးတွေရှိတယ်ဒီမြွေကြီးတွေတန်းထားခင်ဗျားတို့ကြောက်ကျွန်တော်တို့ကလက်နက်ကင်ခဲ့တာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့အပြေးဝဝန်ခံတယ်ကျွန်တော်တို့ဒီဟုတ်လားပြည်သူလူထုကိုကာကွယ်ဖို့တဲ့ဒီမတရားအာဏာသိမ်းတဲ့မေလိုကိုတိုက်ထုတ်ဖို့တဲ့ကျွန်တော်တို့ကာကွယ်ခဲ့တာကာကိုတိုက်ထုတ်ဖို့တဲ့ကျွန်တော်တို့တောက်ခုခဲ့တာကျွန်တော်လူငယ်တွေမှန်တယ်ဒါပေမဲ့ပြည်သူလူထုရောက်စီရိုက်ပြီးတော့ကျွန်တော်တို့ရဲ့ကိုယ်စားဟာကျွန်တော်တို့ရဲဘော်တွေရဲ့ကိုယ်စားတာဝန်ယူပြီးတော့ဟုတ်လားစီမံပေးထားတဲ့ဟုတ်လားဆရာသမားတွေအနေနဲ့ကျွန်တော်တို့လို့အခုချိန်လိုအပ်နေတဲ့ခြေစံခဲရန်နေတဲ့လက်နက်တွေကိုအဲကျွန်တော်တို့ဟိုအကုန်အပြည့်တက်ဆင်ဖို့မဟုတ်ဘူးကျွန်တော်တို့အားလုံးဒီတိုက်ပွဲဖြစ်ရာဒေတာတမှာရှိတဲ့ဟာရဲဘော်တွေကိုခင်ဗျားတို့အရင်ဆုံးတက်ဆင်ပေးပါတက်ဆင်ပေးပြီးမှတဆင်ချင်းသွားပါလို့ကျွန်တော်ပြောချင်တယ်အခုလက်ရှိတိုက်ပွဲဖြစ်နေတဲ့နေရာမှာတော့ခင်ဗျားတို့လက်နက်ခဲရန်မပြောနဲ့ကြီးစံတော့မစပို့မပေးနိုင်ဘူးဆိုတော့ကျွန်တော်တို့ရှေ့ဆက်ခင်ဗျားတို့နဲ့လွတ်သွဲပြီးတော့ဘလိုမျိုးကျွန်တော်တို့ကဟုတ်လားယုံကြည်နဲ့တိုက်ပွဲဝင်ရမလဲကျွန်တော်တို့အသက်တွေကိုကျွန်တော်တို့ဟုတ်လားဒါပေမဲ့ခင်ဗျားတို့ဒီ light ထဲမှာနေကျွန်တော်ပြောရခြင်းနဲ့ခင်ဗျားတို့အယုံကြည်မကူညီနဲ့ကျွန်တော်တို့ကဆက်သွားမှာပဲဘယ်တော့မှတော့ကျွန်တော်ဒီဟာစိတ်တကျစေဖို့အတွက်ပြောတာမဟုတ်ဘူးငါတို့နီးငါတို့ဟန်နဲ့ခုခီးတစ်ခုကိုရောက်လာပြီငါတို့နီးငါတို့ဟန်နဲ့ပန်းတိုင်ထိငါတို့ဆက်သွားမှာဖြစ်တယ်ဒါကြောင့်လူတန်းပေးခဲ့တဲ့အလူရှင်တွေရောကျွန်တော်တို့ဒီဆိုလူတန်းပေးခဲ့တဲ့အလူရှင်တွေအားလုံးနဲ့ကျွန်တော်တို့ကျေးဇူးတင်တဲ့ဝမ်းလက်တာတဲ့ဂုဏ်လေးယူတဲ့ကျွန်တော်တို့ဆက်လျှောက်သွားမှာဖြစ်တဲ့ဘယ်တော့မှကျွန်တော်တို့ကမေလိုစကားစားအိုမေလိုအကျန်းဖက်အာနာရှင်အုပ်စုကိုဘယ်တော့မှဒူးထောက်မဲ့အဖွဲ့သီးမဟုတ်ခဲ့ဘူးဟုတ်လားဂူလည်းမဟုတ်ခဲ့ဘူးနောင်လည်းဟုတ်ခဲ့မှာမဟုတ်ဘူးဘယ်တော့မှလည်းကျွန်တော်တို့ကလက်မြောက်ပြီးရော
ဟောလာလက်မြောက်သွားမယ်အဖွဲကြီးမဟုတ်ဒူသေးဒူသေးပဲကျွန်တော်တို့အလောင်းပဲရကောင်းရလိမ့်မယ်ငါတို့လက်နဲ့လိုချင်ငါတို့အလောင်းပဲရခံရလိမ့်မယ်မင်းတို့တွေနော်ဟောလာကြိုက်တဲ့ကောင်တက်လာခဲ့တက်လာတယ်မြောက်ငါတို့ရင်ဆိုင်မှုအသိမ့်မယ်နော်ကြည်ကုံဝချုံနဲ့ပြေးထုတ်မယ်ဟောလာကြည်ကုံရင်ဒင်နဲ့ပြေးရမယ်နော်ဒါလူပိန်းအကြိုက်ပေါ်ပင်ပြောတဲ့စကားမျိုးတော်တော်လေးဒေါတာထွက်လာလို့လာပြောတာနော်နော်လူပိန်းအကြိုက်ပြောနေတာမဟုတ်ဘူးအားလုံးတွေးကြွေးဖို့ကြတွေးကြွေးဖို့အတွက်ဟောလာအားလုံးပြောနေတာမဟုတ်ငါတို့ခံစားကြောက်လဲငါတို့ကြောတင်တယ်ထင်ပြီးဖြစ်တဲ့အတွက်ငါတို့ပြောတာငါတို့စောက်ကြည့်လာခဲ့တဲ့အချိန်ကာလတစ်ခုကြာပြီးဟာငါတို့ညှော်လင့်နေတဲ့အစိုးရတစ်ခုကိုငါတို့ကိုယ်တိုင်ကျိုးထောင်မှငါတို့လိုချင်တဲ့အစိုးရကိုငါတို့ရလိမ့်မယ်ဟုတ်လားငါတို့လိုချင်တဲ့အာဏာရှင်ဆန်တဲ့အစိုးရမဟုတ်ကိုကျိုးဆန်တဲ့အစိုးရမဟုတ်ပြည်သူလူထုကိုပြည်သူလူထုရဲ့အသက်ကိုကာကွယ်ပေးခြင်းတဲ့အစိုးရကိုရဲဘော်တွေကိုကိုဟုတ်လားဒီမိုကရေစီခီးဟိုအတူတူရှောင်လန်းနေတဲ့သူတွေလမ်းလဲသူတွေလောက်ရက်တွေလဲသူတွေသူတွေအားလုံးဟာဟုတ်လားနိုင်ငံရေးဖြည့်ရှင်းတော့ငါတို့လက်ခံတယ်နိုင်ငံရေးဖြည့်ရှင်းတဲ့အပိုင်းကတပိုင်းဟုတ်လားလက်နက်ကင်ဖြည့်ရှင်းရမယ့်အပိုင်းကတပိုင်းမေလိုကငါတို့ကိုကျူးကျော်ပြီးတော့တိုက်စစ်ဆင်လာတာတိုက်စစ်ဆင်လာတဲ့အဖွဲ့မှာဟိုမှာဟုတ်လားခုချိန်မှာငါတို့ကိုတောက်လျှောက်မင်းတို့မကူညီဘူးဆိုရင်ငါတို့ကဘ누구ကိုဟုတ်လားခုချိန်မှာငါတို့ကပြည်သူကကြွေးတဲ့ထမင်းကိုစားပြီးပြည်သူကပေးတဲ့လက်နက်နဲ့ခိုင်းရံနေတဲ့ငါတို့ပြည်သူကမုန်းတီးယွန်းနာယွန်းတီးယွန်းရှာတဲ့ဒီမေလိုစောက်ချက်ဖို့ငါတို့အသက်ပေးပြီးတိုက်နေတာနော်အဲ့ဒါကြောင့်မင်းတို့အနေဖြင့်ငါတို့ကိုကူညီပေးဖို့ငါတို့အနုညွတ်မင်းတို့ပြောကျင်တယ်ပြည်သူလူထုတာငါတို့ရဲ့အမိဖြစ်တယ်ပြည်သူလူထုတာငါတို့ရဲ့အဖဖြစ်တယ်ဒီတိုက်ပွဲကိုပြည်သူလူထုရဲ့ကိုကူညီနေငါတို့တိုက်ရမှာဖြစ်တယ်ဒါကြောင့်ပြည်သူလူထုကိုငါတို့အနေနဲ့အများကြီးတန်ဖိုးထားတယ်အများကြီးငါတို့ကိုလေးစားတယ်ဟုတ်လားငါတို့အသက်ရှင်နေတဲ့ဒီတိုက်ပွဲကြီးပြီးလို့ဒီဆက်ပွဲကြီးပြီးလို့ငါတို့ဒီဟုတ်လားအသက်ရှင်လည်းရှိနေမယ်ဆိုရင်ငါတို့ရဲ့ကျေးဇူးတည်ခြင်း NGG မဟုတ်ဘူးငါတို့ရဲ့ကျေးဇူးရှင်ဟာငါတို့ကိုဒီချိန်ထိရက်တည်လို့ရအောင်ဆောက်ရှောက်ပေးခဲ့တဲ့ပြည်သူတဦးချင်းစီကိုငါတို့ကျေးဇူးတင်တယ်တကယ်ဓမ္မတွေကိုလိုလားတဲ့ပြည်သူတယောက်ချင်းစီကိုငါတို့ကျေးဇူးတင်တယ်ဟုတ်လားနာမည်ကောင်းဝင်ယူတဲ့ NGG ရတော့ဟုတ်လားမင်းတို့အနေနဲ့နာမည်ကောင်းယူကျင်တာပဲဖြစ်ဖြစ်နိုင်ငံရေးကစားကျင်တာပဲဖြစ်ဖြစ်ငါတို့ကိုဘာလို့ပေးမှလဲဆိုတာမင်းတို့ရဲဘော်တွေကိုဘာလို့ပေးမှလဲဟုတ်လားငါတို့တစ်ဖွဲ့တည်းကမဟုတ်ဘူးเนาะအဖွဲ့တွေအများကြီးရှိတယ်မင်းတို့လက်အောက်မှာကိုပိုင်နာမည်ချထားတဲ့ PDF ရဲဘော်တွေတော့မင်းတို့လက်နက်မစင်ပေးနိုင်ဘူးဆိုရင်ဟာမင်းတို့နဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေကိုမင်းတို့ဘယ်လိုမျိုးလက်နက်ခင်းရနေစီစဉ်ပေးမှလဲဟာလက်နက်ဆိုတာတနက်မပေးရင်တော့ကြီးဘယ်လိုမျိုးမင်းတို့ support ပေးမလဲဆိုတာမင်းတို့စဉ်းစားရမယ့်အချိန်စပွားဝိုင်းမှာစဉ်းစားပြီးတော့ငါတို့ကြောရမယ့်အချိန်ကာလဖြစ်တယ်เนาะဟုတ်ကျွန်တော်အရေးတော်ဘုနိုင်အောင်စူးစမ်းမယ်ကျွန်တော်တို့အရေးတော်ဘုကအောင်ကိုအောင်နေပြီပြည်သူရဲ့မေတ္တာကြောင့်ကျွန်တော်တို့ပြည်သူများကြည်တွေကရန်သူရဲ့အဆိုင်ကိုတက်တက်ထိနေပြီဟုတ်လားမကြခင်ကျွန်တော်တို့အောင်မနဲ့အတူကျွန်တော်တို့မျိုးနယ်တွေကိုပြန်မယ်ဆိုတာကျွန်တော်တို့ကတိပေးတယ်အရေးတော်ပေါ့အောင်ရမယ်ကျေးဇူးပါ